မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အတွေ့အကြုံကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။ဒီကနေ့နိုဝင်ဘာလ19ရက်အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းနဲ့မန္တလေးဒေသကြားကာလနိုင်ငံရေးအစီအမံဖော်ထုတ်မှုဆိုင်ရာချိတ်ဆက်ညှိနှိုင်းရေးနှင့်မူကြမ်းရေးဆွဲရေးလုပ်ငန်းကော်မတီတို့တွေ့ဆုံဆွေးနွေးတဲ့တဲ့တင်အကြံဖတ်စစ်တပ်ထံအတင်းအာဓမစစ်မှုထမ်းနေရတဲ့တပ်သား6ဦး PDF ဒေါနာတယင်းထံလက်နက်ခဲယမ်းတွေနဲ့အတူအလင်းဝင်ရောက်လာတဲ့တဲ့တင်လူမှုလှုပ်ရှားမှုရက်သက်တပတ်ပြုလုပ်မယ်ဆိုတဲ့တဲ့တင်တဝဲခရိုင်အမှတ်1 PDF တယင်းထံကိုတပတ်အတွင်းအကြံဖတ်စစ်သား2ဦးလက်နက်နဲ့အတူအလင်းဝင်ရောက်လာတဲ့တဲ့တင်လူခွင့်ရေးနဲ့လွတ်လပ်မှုကိုယုံကြည်လို့ပေးဆက်ခဲ့ကြတဲ့ထိကြိုက်ခံစားခဲ့သူတွေကိုထောက်ပံ့ကူညီနိုင်မှုအတွက်မာတာကျွန်းသစ်နဲ့ရုတ်ထုလေလံပွဲပြုလုပ်မယ်ဆိုတဲ့တဲ့င်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လန်ရေးဆန္ဒပြလူလူတပိတ်တဲ့င်းတွေပဲဖြစ်ပါတယ်။ပထမဦးဆုံးတင်ဆက်ပေးမှာကပြည်တော်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းနဲ့မန္တလေးဒေသကြားကာလနိုင်ငံရေးအစီအမံဖော်ထုတ်မှုဆိုင်ရာချိတ်ဆက်ညှိနှိုင်းရေးနှင့်မူကြမ်းရေးဆွဲရေးလုပ်ငန်းကော်မတီတို့တွေ့ဆုံဆွေးနွေးတဲ့တွင်မှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းနဲ့မန္တလေးဒေသကြားကာလနိုင်ငံရေးအစီအမံဖော်ထုတ်မှုဆိုင်ရာချိတ်ဆက်ညှိနှိုင်းရေးနှင့်ရေးဆွဲရေးလုပ်ငန်းကော်မတီတို့တွေ့ဆုံမှုကိုနိုဝင်ဘာလ18ရက်နေ့ကအွန်လိုင်းကနေတဆင့်တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။တွေ့ဆုံပွဲမှာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းနဲ့အတူဝန်ကြီးချုပ်ယုံအတွင်းဝင်ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဝန်ကြီးချုပ်ယုံအဖွဲ့ဝင်များပါဝင်တက်ရောက်ခဲ့ကြပြီးမန္တလေးလုပ်ငန်းကော်မတီမှကော်မတီဝင်များတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးမှာနှစ်ဖက်ပါဝင်တက်ရောက်ကြသူများအပြန်အလှန်မိတ်ဆက်ကြပြီးနောက်မန္တလေးလုပ်ငန်းကော်မတီအနေဖြင့်မန္တလေးဒေသကြားကာလနိုင်ငံရေးအစီအမံမူကြမ်းရေးဆွဲရေးလုပ်ငန်းစဉ်နဲ့လက်ရှိဆောင်ရွက်နေမှုများကိုဆွေးနွေးခဲ့ကြပါတယ်။ပြည်ထောင်စုဝန်ကြီးချုပ်နဲ့ဝန်ကြီးချုပ်ယုံအဖွဲ့ဝင်များကလည်းလုပ်ငန်းဆောင်ရွက်မှုများမျှဝေခြင်းမန္တလေးလုပ်ငန်းကော်မတီရဲ့ဆွေးနွေးမေးမြန်းမှုများအပေါ်ပြန်လည်ဖြေကြားခြင်းနဲ့ဖြည့်ဆွက်အကြံပြုချက်များပြောကြားခြင်းတို့ဆောင်ရွက်ခဲ့ကြပါတယ်။ဒါအပြင်ဂျာကာလာနိုင်ငံရေးအစီအမံနဲ့ပတ်သက်တဲ့အမြင်သဘောထားများကိုအပြန်အလှန်ရင်းနှီးပွင့်လင်းစွာဆွေးနွေးဖလှယ်ခဲ့ကြပါတယ်။ဆက်လက်တင်ဆက်ပေးမှာကအကြံဖတ်စစ်တပ်ထံအတင်းအာဓမစစ်မှုထမ်းနေရတဲ့တပ်သား6ဦး PDF ဒေါနာတယင်းထံလက်နက်ခဲယမ်းတွေနဲ့အတူအလင်းဝင်ရောက်လာတဲ့သတင်းပါ။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းစစ်ဒေသကွယ်အမှတ်3ဗျူဟာ33ဒေါနာတယင်းနေမြီတို့အကြံဖတ်စစ်တပ်ထံအာဓမစစ်မှုထမ်းနေရတဲ့တပ်သား6ဦးလက်နက်ခဲယမ်းတွေနဲ့အတူအလင်းဝင်ရောက်လာတယ်လို့ဒေါနာကော်လမ်ထံမှသိရပါဗါတယ်။အဲ့လိုဝင်ရောက်လာရမှာအကြံဖတ်စစ်တပ်ရဲ့စစ်မှုထမ်းအပတ်စဉ်1စဉ်3ဦးအပတ်စဉ်2အဖြစ်2ဦးနဲ့ရန်သူတပ်မတော်ရေကတပ်သား2ဦးစုစုပေါင်း6ဦးခိုးလုံခဲ့တာပါ။အဲ့ဒီ6ဦးတဲက2ဦးမှာ MA တလက်ဂျီပေါက်3ခုကပ္ပစဂျီ 5.56 အတောင့်160တောင့်အပါယူခဲ့တယ်လို့ဆိုပါရယ်။အကြံဖတ်စစ်ကောင်စီရဲ့စစ်မှုထမ်းအမိန့်ကြေညာချက်ကြောင့်အတင်းအဓမ္မတပ်သားသစ်စုဆောင်ခံရသူများအပါအဝင်ပြည်သူ့ဘက်ရက်တီလိုတဲ့တပ်သားများအနေနဲ့၄၀ရာတော်လှန်ရေးတပ်ဖွဲ့များထံချိတ်ဆက်ဝင်ရောက်နိုင်တယ်လို့အသိပေးထုတ်ပြန်ထားပါရယ်။အခုတင်ဆက်မှာကလူမှုလှုပ်ရှားမှုရက်သက်တပတ်ပြုလုပ်မယ်ဆိုတဲ့သတင်းပါ။လူမှုလှုပ်ရှားမှုရက်သက်တပတ်ကိုနိုဝင်ဘာလ21ရက်နေ့ကနေ26ရက်နေ့အတွင်းညစဉ်9နာရီကနေ9နာရီအတွင်းပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျ။လူမှုလှုပ်ရှားမှုရက်သက်တပတ်လှုပ်ရှားမှုအတွင်းလူမှုလှုပ်ရှားမှုတမိုင်းတလျှောက်ပြောင်းလဲခဲ့သည့်မဟာဗျူဟာနှင့်ဤပညာ၊နေဦးတော်လန်ရေး၏လူမှုလှုပ်ရှားမှုကဏ္ဍကိုစမ်းစစ်ခြင်း၊နိုင်ငံတကာစည်းလုံးညီညွတ်မှု၊ချိတ်ဆက်လှုပ်ရှားမှုနှင့်ပတ်မိုးကူညီမှု၊နေဦးတော်လန်ရေးနှင့်ဂျန်ဒါတန်းတူရေးမြေပြင်လူမှုလှုပ်ရှားမှုများနှင့်အုပ်ချုပ်ရေးစည်ရေးချိတ်ဆက်ဖော်ဆောင်မှုအကြောင်းအရာတွေကိုကဏ္ဍတစ်ခုချင်းစီလိုက်ဝေဘနာဆွေးနွေးပွဲများကိုစောင့်ရွက်သွားမှာဖြစ်ပါတယ်။ဒါအပြင်တော်လှန်သောမျိုးဆက်အသီးသီးရဲ့အကြမ်းမဖက်လူမှုလှုပ်ရှားမှုဆိုင်ရာဆွေးနွေးမှုများကိုလည်းနိုင်ငံလူမှုကိုယ်တိုင်ဝင်ရောက်နားဆင်နိုင်တဲ့ဇာကဝိုင်းဆွေးနွေးမှုပုံစံဖြင့်ပြုလုပ်သွားမှာဖြစ်ပါတယ်။ဝင်ရောက်နားဆင်နိုင်ရန်ခက်ခဲသူများအတွက်လည်း PPTV အပါအဝင်တော်လှန်သောသတင်းမီဒီယာများရဲ့လူမှုကွန်ရက်စာမျက်နှာများမှလည်းဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးသွားမှာပါ။လူမှုတိုက်ပွဲလှုပ်ရှားမှုကယနေ့နိုင်ငံတော်ပုံတံတန်းပေါင်းစုံဖြင့်ဆင်နွှဲနေကြတဲ့လူမှုတော်လှန်ရေးရဲ့မူလဘူတအခြေခံလှုပ်ရှားမှုကြီးဖြစ်ပါတယ်။ဆက်လက်တင်ဆက်မှာကတဝဲခရိုင်အမှတ်1 PDF တယင်းထံကိုတပတ်အတွင်းအကြံဖတ်စစ်သား2ဦးလက်နက်နဲ့အတူအလင်းဝင်ရောက်လာတဲ့တဲ့တင်ပါ။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအမှတ်3စစ်ဒေသ
တောင်ပိုင်းစစ်ဒေသကိုကဲမှုအောက်မှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ဒဝဲခရိုင်အမှတ်1တရင်ထံကိုတပတ်အတွင်းအကြမ်းဖက်စစ်သား2ဦးလက်နက်နဲ့အတူအလင်းဝင်ရောက်ခဲ့တယ်လို့ PDF ဒဝဲ District Battalion 2သတင်းနှစ်ပြန်ကြားရေးတာဝန်ခံက PPTV ကိုပြောပါရယ်အကြမ်းဖက်စစ်ကောင်စီလက်အောက်ခံတရ6မြို့နယ်အခြေစိုက်ခမာရ435ရန်သူတပ်သားနဲ့ဒဝဲမြို့နယ်အခြေစိုက်ခလာရ269ကရန်သူတပ်သားတို့ဟာနိုဝင်ဘာလ14ရက်နေ့မှတူနိုဝင်ဘာလ18ရက်နေ့မှတူဒဝဲ PDF ထံရဲတပ်တစ်ပတ်အတွင်းအလင်းဝင်ရောက်လာတာပါတယောက်ကတက်မှကြပြီးနောက်တယောက်ကစစ်မှုထမ်းနဲ့ပါလာတာလက်နက်ပါလာတဲ့အတွက်စူကြီးကတော့ရှိပါတယ် MOD နဲ့ချိတ်ဆက်ပြီးလုသွားမယ်လို့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်အလင်းဝင်ရောက်လာသူ2ဦးဟာ MA11 တလက် MA1 တလက်ကြီပေါက်5ခုအီနာဂါဘုံသီး2လုံးကြီစံအတောင့်120ကျော်တို့ကိုအပါယူခဲ့ကြတယ်လို့ဆိုပါတယ်ထမံတင်ဆက်ပေးမှာကလူခွင့်ရေးနဲ့လွတ်လပ်မှုကိုယုံကြည်လို့ပေးဆက်ခဲ့ကြတဲ့ထိကြိုက်ခံစားခဲ့သူတွေကိုထောက်ပံ့ကူညီနိုင်ဖို့အတွက်မာတာကျွန်းတဲ့နဲ့ရုတ်ထုလေလံပွဲပြုလုပ်မယ်ဆိုတဲ့သတင်းပါလူခွင့်ရေးနဲ့လွတ်လပ်မှုကိုယုံကြည်လို့ပေးဆက်ခဲ့ကြတဲ့ထိကြိုက်ခံစားခဲ့သူတွေကိုထောက်ပံ့ကူညီနိုင်ဖို့အတွက်လူထုခေါင်းဆောင်ဒေါက်အစန်းစုကြည်ရဲ့ပုံတူမာတာကျွန်းတဲ့နဲ့ရုတ်ထုကိုလေလံပွဲပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျာအကြံဖတ်စေအုပ်စုကလူထုခေါင်းဆောင်ကိုမတရားအဓမ္မဖမ်းဆီးအကျဉ်းချထားပေမဲ့လည်းလူလူကောင်းဆောင်ရဲ့စိတ်ဓာတ်ကတမဏိကဲ့သို့မာကျော်လျက်ပြိုလဲမှုကင်းစွာရှိနေတယ်လို့လေလံပွဲဥဆောင်သူတွေကပြောပါတယ်။ဒီလိုလှပစွာထွန်းထုထားတဲ့မိခင်ဒေါအောင်ဆန်းစုကြည်ရဲ့ပုံသူရုပ်ထုမာတာကျွန်းတဲ့နဲ့ရုပ်ထုကကျွန်းနဲ့တို့ရဲ့အမတေသဘောကြံ့ကြံ့ခံနိုင်စွမ်းနဲ့မိခင်တို့ရဲ့မပြိုလဲသောတစ္ဆာတို့ရဲ့ခံနိုင်ရည်ပေါင်းဆက်မှုတင်ကြတာဖြစ်တယ်လို့ဆိုပါတယ်။မိခင်ရဲ့မျက်နှာကိုကျွန်းနဲ့အမတေအဖြစ်ကြံခဲ့သောကျွန်းပင်ပေါ်မှာ PDF ရဲဘော်တို့မှကိုယ်တိုင်ထုစစ်ပုံဖော်ထားပြီးဒေါ်လန်ရေးနဲ့ဒီမိုကရေစီအတွက်ဆက်လက်ယက်တီတိုက်ပွဲဝင်နေသူများရဲ့ခွန်အားနဲ့စိတ်ဓာတ်ကိုတပ်တေထုကထွန်းထုထားတဲ့ကျွန်းတင်တဲ့ရုပ်ထုဖြစ်တယ်လို့သိရပါဗျ။ဒီထွန်းထုမှုကအမှုပညာတသက်မြတ်တာမကတရားမျှတမှုလွတ်လပ်မှုနဲ့ငြိမ်းချမ်းရေးအတွက်ဆက်လက်တိုက်ပွဲဝင်နေတဲ့တင်ဂေတာတစ်ခုဖြစ်ပြီးလူခွင့်ရေးနဲ့လွတ်လပ်မှုကိုယုံကြည်လို့ပေးဆက်ခဲ့ကြတဲ့ထိကြိုက်ခံစားခဲ့သူများကိုထောက်ပံ့ကူညီနိုင်မှုအတွက်အမေစုပုံတူမာတာကျွန်းတင်တဲ့ရုပ်ထုကိုလေလံတင်ရောင်းချသွားမှာဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဟုံးကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆေးအာဏာရှင်အမြင့်ပြတ်ချေမှုန်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာပဲဖြစ်ပါတယ်။စကိုင်းတိုင်းရင်းမာပင်မြို့နယ်ရဲ့အောင်လံလှိမြီရွှေကြီးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လံလှိမြီရွှေကြီးလူထုတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးAirbus and Investment in AVIC စစ်ရာဇဝတ်မှုတွေမှာယင်းနှိမ့်နှံ့နေတာအဆုံးသက်ဟစ်ကျွေးမှုတွေအပြင်အကြမ်းဖက်ဆက်အာဏာရှင်အမြင့်ပြတ်ချေမှုန်းရေးဟစ်ကျွေးမှုတွေနဲ့ခြိတက်ဆန္ဒပြခဲ့ကြတာပါ။ရမပင်မြို့နယ်မှာအွန်လိုင်းလွှင့်မီဒေါင်းသွင်းတဲ့တပိတ်စစ်ကြောင်းကတော်လှန်တစောင်းနိုင်အဖြစ်နဲ့ဒီကနေ့မှာအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအွန်လိုင်းလွှင့်မီဒေါင်းသွင်းတဲ့တပိတ်စစ်ကြောင်းနဲ့ Our Investor Myanmar Voice ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကျွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမပင်မြို့နယ်ရဲ့နောက်ပြန်မလှည့်ကြီးဒီတော်လန်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကတံမကြီးဦးကျော်မုံထွန်းကိုထောက်ခံကြောင်းနဲ့ Our Investor Myanmar Voice နဲ့နောက်ပြန်မလှည့်ကြီးဒီတော်လန်ရေးတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆောင်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကျွေးမှုတွေပြုလုပ်ခဲ့ကြတာပါ။ဒေသခံတော်လန်ပြည်သူတွေကနေမြေမငြိမ်သက်မှုကြားတွေကနေပဲအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ဒါကတော့နိုဝင်ဘာလ19ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။